အဆောင်အရှောက်ဆိုတာဟာလူပုဂ္ဂိုလ်တွေမှာလည်းအဆောင်အရှောက်ရှိသလိုပညာရည်တွေမှာလည်းအဆောင်အရှောက်ရှိတယ်ဗျဒီတစ်ခါပညာရည်တွေကိုစောင့်ရှောက်တဲ့အဆောင်အရှောက်တွေကြောင့်ပြောခြင်းနဲ့ပညာရည်ဆိုတာဘာလဲတကယ်တော့သုံးခုပဲဗျအထက်လန်းအလယ်အလယ်လန်းအောက်လန်းအဲ့ဒီပညာရည်သုံးခုပဲဖြစ်ပါတယ်အဲ့ဒီမှာပထမဆုံးပြောခြင်းတာကတော့ အော်လန်ပညာရည်ကိုစောင့်ရှောက်တဲ့အဆောင်ရှောက်တွေပါစောင့်ရှောက်သူ12ပါရှိတယ်ဗျအကျယ်ချဲ့တော်အများကြီးပေါ့စောင့်ရှောက်သူ12ပါကတော့နံပါတ်1မြောက်ဘက်ရှင်မနံပါတ်2ရောကတော်နံပါတ်3နောက်ဘက်ကတော်နဝိဇာနံပါတ်4စကြကတော်နဝိဇာနံပါတ်5မြောက်ဘက်ကတော်နဝိဇာနံပါတ်6ရေရင်ကတော်နဝိဇာနံပါတ်9စကားကတော်နဝိဇာနံပါတ်10 နောဂရနဝိဇာနံပါတ်9သောဂနီနေကြီးနံပါတ်10ဝိနေကြီးနံပါတ်11ဥရုနေကြီးနံပါတ်12နေခယုနေကြီးဗျမြောက်ဘက်ရှင်မှာမောပညာတွေကတော့ကတော်၄ပါးမောပညာအောက်သောဂနီ၄ပါးမောပညာအောက်လန်းပုံတကအာလဝကမောပညာလဝဲကိုသိန်း၄၀၉သိန်းမောပညာတွေကိုစောင့်ချက်တယ်ဗျဒါပြင်တစေ၁၀မောတပတ်မောရက်ခါမောတွေလည်းစောင့်ချက်တယ်ဗျ အလယ်လန်းပညာရည်တွေကိုစောင့်ရှောက်တဲ့ပညာဆောင်နှစ်တွေကြောင့်ပြောခြင်းနဲ့ဗျအလယ်လန်းပညာရည်တွေကိုစောင့်ရှောက်တဲ့ပညာဆောင်နှစ်တွေကအကျန်းဖြင့်အားဖြင့်ကိုမျိုးလောက်ရှိတယ်ဗျပြောရရင်တော့နံပါတ်1ရွှေဖြင်းကြီးရွှေဖြင်းလေးနှစ်များနံပါတ်2ဖြဝိပြတ္တနှစ်များနံပါတ်4ဦးရှင်ကြီးနှစ်နံပါတ်5 မောင်ဖြူမောင်ညိုနှစ်နံပါတ်9မြင်းဖြူရှင်နှစ်တွေနံပါတ်8အပြင်33ခုနှစ်မင်းနံပါတ်9ကိုသိန်းကိုသန်းနှစ်မော်ပြန်ဖြစ်ပါတယ်ဒီအလယ်လက်ပညာဆောင်နှစ်မင်းတွေဟာမင်းကြီးတော်မော်အာလာဝကမော်ပုံနကမော်ပေါ်ရီတာရာမော်ဘီ33လုံးမော်နှစ်တွေဖြစ်ပါတယ်အလယ်လန်းလိုက်ကြတဲ့ဆရာတွေဟာဒီနှစ်တွေကိုခေါ်ပြီးစီရင်ရပါတယ် နောက်ဆုံးတစ်ခုကတော့အထက်လန်းမှော်ပညာကိုစောင့်ရှောက်တဲ့နမင်းတွေကိုပြောခြင်းနဲ့ဗျလေးလာမိတဲ့နမင်း၈ပါးရှိပါတယ်နံပါတ်၁နမင်းကြီး၄ပါးစတုမဟာရနမင်းနံပါတ်၂တကြာမင်းနံပါတ်၃ဝုဒ္ဓကြုံနမင်းနံပါတ်၄နေနသားနံပါတ်၅လာနသားနံပါတ်၆မတ္တလိနမင်းနံပါတ်၇ပြမာမင်းနံပါတ်၈သာသနာ၅000စောင့်ရှောက်ကုန်တဲ့နမင်းတွေဖြစ်ပါတယ် မောပညာတွေကတော့အနန္တတောင်ရှိပါတယ်ဒါကတော့ပညာရဲ့ဆံရအဆောင်ရှောက်တဲ့အကြောင်းတင်ဆက်ပေးတာပါနားဆင်ပေးတဲ့အတွက်ကျေးဇူးပါဗျာ